ဒီကနေ့တင်ပြပေးခြင်းနဲ့ဆောင်းပါးကဏ္ဍမှာဗီတိုရီယာမှုမပေါ်ခြင်းဟာရဲတပ်ဖွဲ့မှတာဝန်ရှိတယ်လို့တရားစင်ရေးဥက္ကဋ္ဌပြောလိုက်တဲ့ဆောင်းပါးပဲဖြစ်ပါတယ်ဗီတိုရီယာမှုနဲ့ပတ်သက်ပြီးတော့အမှုဟာဖြစ်ရမှန်ဖြစ်ပြီးအမှုမှန်မဖော်ထုတ်နိုင်ခြင်းဟာရဲတပ်ဖွဲ့မှတာဝန်ရှိကြောင်းပြည်သူ့လွှတ်တော်တရားစီရင်ရေးနဲ့ဥပဒေရေးရာကော်မတီဥက္ကဋ္ဌဦးတင်ထွေးကပြောကြားလိုက်ပါတယ်နေပြုလုပ်တဲ့ပြည်သူ့လွှတ်တော်အစည်းအဝေးခိတ္တနားချိန်မှာဗီတိုရီယာမှုနဲ့ပတ်သက်ပြီးတော့သတင်းမီဒီယာတွေကမေးမြန်းမှုအပေါ်ရင်းတို့ပြောကြားခဲ့ခြင်းဖြစ်ပါတယ်ဒီအမှုကဖြစ်ရမှန်တော့ဖြစ်ရမှန်ပဲဖြစ်ရမှန်ပေါ်မှာဘာဖြစ်လို့ဒီလမ်းတွေနဲ့ကွေ့ပတ်ပြီးတော့မှဖြစ်ရမှန်ကိုမဖော်ထုတ်နိုင်တယ်လဲဆိုတာကဒါကဒီအမှုမှာစစ်ဆေးတဲ့အမှုကိုတာဝန်ယူပြီးစစ်တဲ့အဖွဲ့အစည်းအပေါ်မှာအများကြီးတာဝန်ရှိပါတယ်စစ်စေးတဲ့တရားသူကြီးမှာတာဝန်မရှိပါဘူးဥပဒေရရှိမှာတာဝန်မရှိပါဘူးသို့တော်ရဲတပ်ဖွဲ့မှာတော့အများကြီးတာဝန်ရှိတယ်လို့ဦးတင်ထွေးကပြောပါလေဗီတိုရီယာမှုဟာပြီးခဲ့တဲ့2019ခုနှစ်မေလအတွင်းကဖြစ်ပေါ်ခဲ့ခြင်းဖြစ်ပြီးတော့တန်တရာတရားခံဖြစ်ကိုအောင်ကြီးအားတရားဆွဲဆိုခဲ့ခြင်းဖြစ်ပြီးကိုအောင်ကြီးအနေနဲ့ရင်းအမှုဟာကျူးလွန်နိုင်ပွဲမရှိကြောင်းယူဆခဲ့တဲ့အတွက်ဒီဇင်ဘာ18မှာဒက္ခိဏခရိုင်တရားရုံးကတရားရှင်လွှတ်ပေးခဲ့ခြင်းဖြစ်ပါလေ။အောင်ကြီးနဲ့ပတ်သက်လို့တရားဆွဲတဲ့ရဲတပ်ဖွဲ့ကနေပြီးတော့တက်တယ်။တက်တယ်ဆိုတာကအမှန်ကအောင်ကြီးကိုဆွဲချက်မတင်မဲနဲ့လွှတ်လိုက်ရင်တရားရုံးမှာဆွဲချက်မရှိဘူး။အင်္ဂေတို့ကအဲ့ဒါကိုလက်ခံတယ်။အောင်ကြီးမှာထောက်ထားတွေဘာမှမရှိဘူး။မရှိလို့ဆွဲချက်မတင်တာ။သို့တော်လည်းပဲအောင်ကြီးလွှတ်ခြင်းအပေါ်မှာတရားဆွဲအဖွဲ့အစည်းဖြစ်တဲ့ရဲတပ်ဖွဲ့ကအပေါ်ကိုပြင်ဆင်မှုတက်တယ်။တက်တဲ့ခါကျတော့ကျွန်တော်တို့အမှုမှန်ပေါ်ပေါက်ရေးကိုတည်တည်ချာချာအောက်မှာဂါဂနနပြန်ပြီးမလိလာဘဲနဲ့တက်လိုက်တာသူတို့အတွက်တက်တာရတက်တာချောင်းရဖို့အတွက်လမ်းချောင်းရှာတယ်လို့အန်ကယ်တို့ကမြင်ပါတယ်ဟုဥတင်ထွေးကဆက်လက်ပြောဆိုပါတယ်ထို့သူအောင်ကြီးအားတရားရှင်လွှတ်ပေးမှုအပေါ်ဒက္ခိဏခရိုင်ဥပဒေရုံးနဲ့အမှတ်1မှုခင်းရဲတပ်ဖွဲ့မှုရုံးနေပြည်တော်တို့ကတိုင်းတရားလွှတ်တော်သူအမှုပြင်ဆင်ချက်တင်ပြခဲ့ပေမဲ့တိုင်းဥပဒေချုပ်ယုံကပယ်ချခဲ့ပါလေဒီအမှုမျိုးကတရားခံပျောက်เสียအကြောင်းမရှိပါဘူးပျောက်เสียအကြောင်းမရှိပါဘူးဘာဖြစ်လို့လဲဆိုတော့သူ့ရဲ့စေးစာအရရောအခြားတပ်တေကံထောက်ထားတွေအရရောတကယ်ကျူးလွန်ခြင်းခံရတယ်ဆိုတာပေါ်နေပါလေအဲ့ဒီကျူးလွန်ခြင်းခံရတယ်ဆိုတာလူမမြင်ကြွယ်တဲ့နေရာမှာရှာလို့ရနိုင်တဲ့အထောက်ထားလေးတွေတွေ့ပါလျက်နဲ့တရားခံအစ်စ်ကိုမဖော်ထုတ်နိုင်ဘူးဆိုတာကပေါ်ထုတ်တဲ့သူတွေရဲ့တာဝန်ပေါ်လျော့မှုပဲလို့ဥတင်ထွေးကဆက်လက်ပြောဆိုခဲ့ပါတယ်